AI ကကျွန်တော်ရဲ့ daily life မှာဘယ်လောက်ထိအရေးပါလာလဲ။ကျွန်တော်တို့မသိလိုက်ခင်ပါတယ် AI ကိုကျွန်တော်သုံးနေမိတာ၊တွားပြီးတော့ကြည့်နေမိတာရှိရော။ဉာဏ်တောင်ပြောရမယ်ဆိုရင်ကျွန်တော်တို့ Google Search မှာကိုသိချင်တဲ့အကြောင်းအရာကိုတွားရှာလိုက်တယ်။အဲ့လိုအချိန်မှာ Google Search ကနေကိုလိုမျိုးအပြာရောင် highlight လေးနဲ့ပြန်ပြပေးပြီဆိုလို့ရှိရင်တော်တော်လေးပြစစ်ကြတဲ့ AI ကိုကျွန်တော်စပြီးထိတွေ့လိုက်ပေါ့။နောက်တစ်ဆင့်မြင်သားပြီဆိုလို့ကျွန်တော် ChatGPT ဆီရောက်သွားတယ်ပေါ့။ပုံလေးတွေပြပြီးတော့ဒါပါပုံလေးပြီးတော့သိချင်တဲ့အကြောင်းအရာမေးကြတယ်။ကျွန်တော်စာရေးအတွက်ဆိုလို့ရှိရင် summarize တွေပါညာသွားလို့ခိုင်းရတယ်ပေါ့။အဲ့တော့နည်းနည်းလေးပို့ပြီးတစ်ဆင့်မြင့်တဲ့ AI လို့ပြောလို့ရတယ်။အဲ့ဒါထက်နည်းနည်းပို့ပြီးတော့မြင့်သွားပြီဆိုရင်ကျွန်တော်တို့ game ဆော်နေအဲ့ဒီအချိန်မှာကောင်းပါလေးကြီးဆောင်းအောင်လာလို့ game ကိုဒီတိုင်းထားပြီးတော့ကောင်းပါလေးကိုစားသွားပြန်တယ်။အဲ့လိုအချိန်တွေမှာ game ကနေပြီးတော့ AI ကောင်းနဲ့တွဲပစ်လိုက်တယ်။ဒါဆိုလို့ရှိရင်တော့နည်းနည်း complex ဖြစ်တဲ့ AI ကိုဆိုကျွန်တော်စပြီးထိတွေ့လာတော့။ဆိုဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ပုံတွေပါတယ်ပြင်တဲ့အချိန်မှာကျွန်တော် AI ကိုဘယ်လိုထိတွေ့လဲဆိုတာနဲ့ပတ်သက်ပြီးပြောပြမှာ။အဲ့ဒါမှကျွန်တော်အချိန်ခံပြောရမယ်ဆိုလို့ရှင် Oppo Reno 12မှာပါတဲ့ AI feature အလန်းသားလေးတွေကဘလို့လုံးလုံးနဲ့သူ့ရဲ့ကြိုးကျစုကဘလို့ရှိရဆိုတာပတ်သက်ပြီးတော့ပြောပြမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ပထမဆုံးပြောပြချင်တဲ့ AI feature ကတော့ AI Face Pay ဒီ feature က flagship phone တွေမှာပဲကျွန်တော်တို့မြင်တွေ့နေကြပါတော့။ Yoyo Mirror phone တွေမှာဒီ feature ရဖို့ဆိုတာကအရင်တော့လွယ်တဲ့အနေထားတော့မဟုတ်ဘူး။ Okay အဲ့သူ့ရဲ့ feature ကဘလို့မျိုးအကြိုးကျစုရှိလဲဘလို့မျိုးအလုပ်လုပ်လဲဆိုတာဆက်ပြောပြမယ်။ပထမဆုံးကျွန်တော်တို့တငယ်ချင်း၄ယောက်အပြင်သွားရပဲထားလိုက်ပါအဲ့အချိန်မှာကျွန်တော်တငယ်ချင်း၄ယောက်ကတပုံရိုက်ဖို့လိုလာပြီအဲ့မှာကျွန်တော်လမ်းမှာတွေ့ရလို့ကိုတပုံရိုက်ပြီးပါအောင်ပါညာပေါ့ကျွန်တော်အဲ့လိုရိုက်ခိုင်းလိုက်တဲ့သူက professional လည်းဖြစ်ခြင်းဖြစ်မယ်ဒီတိုင်းပဲ point ရွှေရိုက်တတ်တူလည်းဖြစ်ခြင်းဖြစ်မယ်အဲ့လိုအချိန်မှာသူကကျွန်တော်တို့မျက်လုံးမိတ်သွားတယ်ဘလို့ post ပေးပါဘလို့ news ဆိုတော့ post အစင်ပြင်စသဖြင့်အဲ့လိုပြောပြတတ်တူဆိုလို့ကျွန်တော်အကြောင်းပေါ့အဲတကယ်နဲ့ကျွန်တော် point ရွှေပဲရိုက်မယ်ကျွန်တော်တို့ရက်နေတဲ့ဟောင်းပဲရိုက်ပေးသွားရလို့ဆိုလို့ကျွန်တော်နည်းနည်းလေးအခက်တွေ့ပါsometimes ကျွန်တော်တို့တရားရောက်ကမျိုးလုံးမိတ်သွားတာမျိုးလေးဖြစ်ကောင်းဖြစ်နိုင်တယ်။မျိုးလင်းစုလို့မျိုးလုံးလေးနည်းနည်းမျက်မှောင်ပြုံသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့အမှတ်တရတွေကနေပြီးစနက်ပုံတွေဖြစ်သွားကြတယ်။အဲ့လိုကိစ္စတော့တော်တော်များများလေးကြုံကြပါလိမ့်မယ်။အဲ့လိုကပူစရာတော့မလို့ Oppo Reno 12မှာပါတဲ့ Oppo AI ကအဲ့လိုပြဿနာတွေကိုကောင်းကောင်းလေး handle လုပ်ပေးနိုင်တယ်လို့ဘယ်လိုမျိုးလဲဆိုလို့ရှိရင်သူ့ရဲ့AI best video ကြတော့ကျွန်တော်တို့ကင်မရာရိုက်တဲ့အချိန်မှာလူ၃ယောက်နဲ့အထက်ရှိရမယ်။အဲ့လိုလူ၃ယောက်နဲ့အထက်ရှိပြီဆိုတာနဲ့သူက group indicator sign ရေးကင်မရာဘောင်းထဲမှာပေါ်လာတယ်။အဲ့ဆိုလို့ကျွန်တော်တို့အဲ့ရိုက်လိုက်တဲ့အချိန်မျိုးလုံးပိတ်သွားလဲပူစရာမျိုးတော့ညနာ impression တိတ်မကောင်းလဲပူစရာမျိုးတော့ပြီးတော့ပြီဆိုပြီးကျွန်တော်တို့ photo တွေကိုသွားမယ်ပြီးတော့ရင်ကျွန်တော်တို့ခုနကပြင်ကျင်တဲ့ပုံကိုနှိမ့်လိုက်ပြီးရင်ညာဘက်အပေါ်တော့မှာ AI logo ဟာမျိုးလေးရှိနေလိမ့်မယ်။အဲ့ဒါလေးကိုနှိမ့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့စာပြီးပြင်လို့ရပေါ့ပြင်နေစရဲ့နေရာမှာကျွန်တော်တို့မျိုးလုံးအတင်း extremely အတူမျိုးလုံးဝပြပြပြီးညှစ်ပြီးတော့မှိတ်ထားတာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ပြင်လို့ရတယ်တကယ်လို့ညှစ်ထားတဲ့ညှစ်ပြီးတော့မှိတ်ထားတဲ့လို့ AI ကခံစားလိုက်ပြီဆိုတော့အဲ့ပုံကတော့ပြင်လို့ရမှာမဟုတ်ဘူးကျွန်တော်တို့လုံးဝအဲ moment တွေမလွတ်သွားကျင်တဲ့အချိန်မျိုးမှာဆိုလို့ရှိရင်တော့ဒီ feature ကောင်းကောင်းလုပ်လို့တယ်ကျွန်တော်စမ်းကြည့်ရသလား10ပုံမှာ8ပုံမှာကောင်းကောင်းအလုပ်လုပ်တာတွေ့ရတယ် Okay နောက်တဲ့ feature တစ်ခုကကြတော့ခုနက AI best fit လို့မျိုးပဲသူကကြတော့ AI clear fit သူ့မှာကြတော့ limitation နှစ်ခုရှိပထမတစ်ခုကစဖီရိုက်ထားတဲ့ပုံပဲအကျုံးဝင်တယ်နောက်ထပ်တစ်ခုကကြတော့ Oppo Reno 12နဲ့ရိုက်ထားတဲ့ပုံဒါမှမဟုတ်လို့ရှိရင် Oppo AI ကို support လုပ်တဲ့ဖုန်းနဲ့ရိုက်ထားတဲ့ပုံပဲဖြစ်ရမယ်အဲ့ဒါမှပဲကျွန်တော်တို့ရဲ့မျက်နှာကိုသူကပြင်ပြပေးပါဦးသူပြင်ပြတာကကြတော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ရဲ့မျက်နှာမှာ noise တင်များနေဗလားဖြစ်နေတယ်အဲ့လိုအခြေအနေကိုသူကပြန်ပြီးတော့ဒီတိကောင်းအောင်ဆွဲပြီးတော့တင်ပေးလိုက်တာအဲ့ဒါကကျွန်တော် Photo Edit App ဒီမှာသွားပြီးပြင်လို့ရတယ်ဆိုပေမဲ့အခုလိုမျိုး1 click နှိပ်လို့ရကြမှာရလိမ့်မယ်။ဘိုးကကြတော့ဘိုးကကြတော့သူ့ရဲ့ AI နဲ့ one click နှိပ်ပြီးတော့ကျွန်တော်တို့ပုံလေးကိုပြန်ပြီး repair လုပ်ပေးတယ် face လုပ်ပေးတယ်။ဒီ feature သုံးမယ်ဆိုလို့ရှိရင် Oppo Reno 12ရဲ့ကျွန်တော်တို့ selfie camera နဲ့ရိုက်ဖို့လိုတယ်။ပြီးသွားလို့ရှိရင်လည်းသူကလူ3ယောက်နဲ့အထက်တက်လို့သေးတယ်။လူ3ယောက်နဲ့အထက်ရိုက်လိုက်ပြီးဆိုတော့မှကျွန်တော် group indicator sign ပေါ်လာမယ်။အဲ့တော့မှကျွန်တော် AI best fit feature ကိုသုံးလို့ရမယ်။ကျွန်တော်စမ်းကြည့်ရတော့သူကတော့7ပုံမှ9ပုံကောင်းကောင်းအလုပ်လုပ်တော့တွေ့ရတယ်။အဲဘာလို့လဲဆိုလို့ရှိရင်တချို့ပုံတွေကတော့ lighting အရန်နေသွားတဲ့ဟာမျိုးဆိုလို့ရှိရင်တော့ဒီထက်မတိတာမျိုးတွေဖြစ်ကောင်းဖြစ်နိုင်တယ်။ပြီးတော့ကျွန်တော်တို့ရဲ့ network ပုံမှာမူတည်ပြီးတော့သူ့ရဲ့ AI feature ကို run တာဖြစ်ကြောင်း line count တွေကိုလည်းလိုတယ်။ Okay နောက်တဲ့ feature တစ်ခုကတော့ AI eraser 2.0 ပေါ့။ဒီ feature မှာပါတဲ့အခြားသောတစ်ခုကကျတော့ကျွန်တော်တို့လူပုံရိုက်လိုက်တယ်ပေါ့။အဲဒီအချိန်မှာတော့က background မှာလူတွေအများကြီးပါနေကျွန်တော်အဲ့လူတွေမလိုချင်ဘူး။မလိုချင်တဲ့အချိန်မျိုးမှာပုံမှန် AI ဆိုလို့ရှိရင်တော့ဒီဟာလေးကို select ပေးဖြတ်လိုက်ဒီဟာလေးကို select ပေးဖြတ်လိုက်ဒီဟာလေးကို select ပေးဖြတ်လိုက် Okay အဲ့ဟာအတွက် Oppo ကကျန်နေ one click removal လုပ်လိုက်လို့ရတာဗျာပြောရမယ်ဆိုလို့ရင်ကျွန်တော်တို့ဘာမှဆက်လက်ပေးရမှာမဟုတ်ကျွန်တော်တို့ကြံခဲ့စီခြင်းနဲ့ကျွန်တော်တို့လူချင်းနဲ့ portrait ပုံကိုကောင်းကောင်းလေးနဲ့ detail လုပ်ပေးနိုင်တယ်မှန်းပေးနိုင်တယ်အဲနောက်ပတ်လူတွေလည်းတစ်ခါတော့ one click ဖြောက်ပေးနိုင်အဲ့အတွက်ဒီ feature ကိုကျွန်တော်အနေနဲ့အရှိရနှစ်ခုတက်ပို့ပြီးတော့သဘောကျတယ်နောက်ပြီးတော့ကျွန်တော်တို့တခြားပုံတွေကိုဖြတ်မယ်ဆိုလို့ရင်လည်းသူမှာ smart lock ဆိုပြီးတော့ပါလေးတယ်သူကကျတော့ကျွန်တော် wire လိုက်တာနဲ့အဲ့ဟာကို recognize ဖြစ်သွားတယ်ဥပမာဒီကဘန်းအိုးလေးကိုမလိုချင်လို့ wire လိုက်ပဲဆိုရင်ဘန်းအိုးတို့ဒီတက်တည်โอเคไอ้ปันโอเนี่ยมาเราตื่นต่อมั้ยขึ้นနိုင်ကြီးရှိတဲ့ရောက်ပြီးတစ်ခုတို့ပြန်ပြီးတော့အစားထိုးပြီးတော့ပြောနေတဲ့ဘောကတော့ကျွန်တော်တို့ object တွေကိုကောင်းကောင်းဒီတက်တည်တယ်ပြန်ထည့်ပြီးတဲ့အရာတွေကလည်း
ကျွန်တော်တို့လက်ခံပေးလို့ရတဲ့အနေအထားမှာရှိတယ်။နောက်ဆုံးတစ်ခုအနေနဲ့တော့လည်း fancy ဖြစ်တယ်ဆိုရဲ AI feature တစ်ခုကိုကျွန်တော်ရွေးထားတယ်။အဲ့ဒါကတော့ တူတူတော့မဟုတ်ဘူး AI Smart Image Matching 2.0 ဆိုတဲ့ feature နည်းနည်းတော့ရှိတယ်။သူကဘယ်လိုလုပ်လုပ်တာလဲဆိုတော့ကျွန်တော် sticker တွေဖန်တီးခြင်းတွေတို့ poster ဖန်တီးခြင်းတွေတို့အတွက်ပို့ပြီးတော့အဆင်ပြေ။ကျွန်တော်တို့ပုံတစ်ပုံမှာကိုလိုချင်တဲ့အရာဝတ္ထုတစ်ခုကိုဖိထားလိုက်ပြီးရင်သူကလာသူဆက်လက်ပေးပြီးတော့ကျွန်တော်တို့ app sticker ဆိုတာလေးကိုနှိပ်လိုက်အဲ့တော့ပြန်သုံးနေလေဆိုလို့ရှိရင်တော့ပထမမှတ်တပ်တစ်ခုအနေနဲ့ကျွန်တော်တို့ photo app ထဲကိုသွားပြီးသွားလို့ရှိရင်ကိုယ်စီချင်တဲ့ပုံနဲ့ပြီးတော့ edit ထဲကနေပြီးတော့ sticker section မှာသွားပြီးတော့ကျွန်တော်တို့က sticker လုပ်ထားတဲ့ sticker တွေကိုကိုယ်စိတ်ကြိုက်ကိုတင်လို့ရတယ်။နောက်တဲ့မှတ်တပ်တစ်ခုအနေနဲ့ကတော့ find tag ထဲမှာကျွန်တော်တို့ထားပြီးတော့ edit လုပ်ဖို့ပေါ့နော်။ဒီ feature ကပုံတော်မှမိုက်သေးတယ်။ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့အစအဦးဆုံး step တစ်ခုကိုပြန်သွားပြီးတော့ကျွန်တော်တို့လိုချင်တဲ့ item တစ်ခုကိုဖိထားလိုက်ပြီးသွားလို့ရှိရင်ညာဘက်အပေါ်တောင်းအောင်ဆွဲလိုက်လို့ရှိရင် find tag ဆိုတာကိုရောက်သွားတယ်။ find tag ကကြတော့ပုံတော်မှလမ်းသေးတယ်။ဘာလို့လဲဆိုတော့သူက Oppo phone ဖြစ်ရတယ် Color OS 14 support လုပ်တဲ့ phone ဖြစ်ရတယ်ပြီးတော့လို့ရှိရင် Oppo account တစ်ခုတည်းဝင်ထားရုံနဲ့သူက finder ထဲရ item တွေက synchronize ဖြစ်နိုင်တယ် Okay အဲ့တော့ຢາတော့ synchronize ဖြစ်တဲ့ part ကိုထားလိုက်တော့ပြီးတော့ဆိုကျွန်တော်တို့ပုံမျိုးဘယ်လိုပြန်ပြီးတော့ edit လုပ်မလဲပြီးတော့လို့ရှိရင်ကျွန်တော်တို့ login နဲ့ပုံပေါ်ပြန်သွားလိုက်ပြီးတော့ finder ထဲရ item ကိုဖိဆွဲပြီးတော့ကျွန်တော်တို့ login နဲ့ပုံပေါ်မှာထပ်ပြီးတင်လိုက်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ login နဲ့ sticker တွေကိုအေးအေးဆေးဆေးစိတ်ကြိုက်ဖန်တီးလို့ရပါမယ်အဲဒီ feature ကဘယ်လိုလိုတွေ့ပြမယ်ဆိုလို့ရှိရင် K-pop fan တွေပေါ့နော်ကျွန်တော် sticker တွေကိုကန့်အားချိုက်တဲ့ K-pop fan တွေတော့အများကြီးအသုံးဝင်နေတယ်လို့ပြောရင် Oppo ရဲ့ AI ကြောင့်လည်းပတ်သက်ပြီးဘာကြီးသိချင်နေလဲသိချင်နေဆိုလို့ရှိရင် comment မှာပြောထားခဲ့ပါပြန်ပြပေးပါမယ်စီးပါ